Hello အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ဒေါက်တာဆန်တီကူတရိတ်ဆန်စီမှုခံနေပြီမှာကြိုဆိုပါရစေကျွန်တော်နာမည်ကတော့ဒေါက်တာခွန်သူရဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးပြပြပေးခြင်းတဲ့အကြောင်းအရာလေးကမနေ့ရက်အကြောင်းအရာအထဲမှာပါဗောနော်ဒါပထမဆုံးတစ်ချက်ထဲမှာပါတဲ့အကြောင်းအရာရဲ့အဆက်လေးဖြစ်မယ်ဗောနော်ဒါတန်တန်အားစီဒါမှမဟုတ်လို့ရှင်ကျွန်တော်တို့ဒီတန်တန်နဲ့တရိတ်ဆန်ကျမ်းမာရေးနဲ့ဆိုင်ပြီးမှာကျွန်တော်တို့ဒီနေ့ဆွေးနွေးပြပြပေးမယ်ဗောနော်အဲ့တော့ဒီနေ့ဆွေးနွေးမယ့်အကြောင်းအရာထဲမှာဘာတွေပါမလဲဆိုတာကျွန်တော်တို့တစ်ချက်လေ့လာကြည့်လိုက်မယ်ဗောနော်အဲ့တော့ကျွန်တော်တို့ဒီနေ့ဆွေးနွေးမယ့်အကြောင်းအရာဆိုလို့ရှင်မပါလဲဆိုလို့ရှင်ကျွန်တော်တို့ဒီတန်တက်နဲ့ဒီတရိတ်ဆန်ကျမ်းမာရေးပေါ့နော်ဒီတန်တက်ဆိုလို့ရှင်လေတရိတ်ဆန်လေးဒေတာမကကျွန်တော်တို့လူတွေအတွက်မှာပါအရေးကြီးရဲ့အခန်းကဏ္ဍမှာသူကပါဝင်နေပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီသွေးထဲမှာဒီတန်တက်ကဆိုလို့ရှင်လေအရေးပါတဲ့ဒီဟိုဘယ်လိုပြောမလဲကျွန်တော်တို့အစာအာဟာရတွေပူဆောင်ပေးတဲ့နေရာမှာသူအရေးပါတဲ့အခန်းကဏ္ဍတစ်ခုကနေကျွန်တော်တို့ပါဝင်နေတာကိုတွေ့ရတယ်။အဲ့တော့ကျွန်တော်တို့တန်တက်အားနေတဲ့အခါမှာဒါဘာတွေလက္ခဏာတွေတွေ့ရမလဲပေါ့နော်။ပြီးရင်နောက်တစ်ချက်ကကြတော့ကျွန်တော်တို့တန်တက်အစိတ်တင့်ရင်ကျွန်တော်တို့ဘာတွေတွေ့ရမလဲ။ဘာလက္ခဏာမျိုးတွေတွေ့ရမလဲဆိုတာနဲ့ပတ်သက်ပြီးမှလေ့လာပါမယ်ပေါ့နော်။အဲ့တော့ကျွန်တော်တို့တန်တက်အားနေတဲ့အခါမှာတွေ့ရမယ့်လက္ခဏာကိုအရင်လေ့လာမယ်။အဲ့တော့ကျွန်တော်တို့တန်တက်အားနေခြင်းမဖြစ်စေနိုင်တဲ့အကြောင်းရင်းတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဘာတွေကြောင့်ဖြစ်နိုင်လဲဆိုလို့ရှိရင်ဒီသွေးဝမ်းလို့ခေါ်တဲ့ဒီဟိုပါပေါ့နော်ဒီသွေးဝမ်းယောဂပေါ့နော်သွေးဝမ်းယောဂဆိုတာကျွန်တော်တို့ဒါခွေးကြောင်လေးတွေအတွက်ကိုပဲပြောတာမဟုတ်ဘူးပေါ့နော်ဒီတခြားသောတိရစ္ဆာန်တွေမှာလည်းကျွန်တော်တို့ဒါသွေးဝမ်းသွားတာမျိုးကျွန်တော်တို့ရှိရေပေါ့နော်အဲ့လိုမျိုးသွေးဝမ်းသွားတဲ့အခါမှာသူဖြစ်စေတဲ့ယောဂပိုးကတော့လုံးဝမတူဘူးပေါ့နော်ဒီဗိုက်ရပ်ဖြစ်ရင်ဖြစ်မယ်ကျွန်တော်တို့ဘက်တီးရီးယားကြောင့်ဖြစ်ရင်ဖြစ်မယ်ပရိုတိုဇိုးဝါကြောင့်ကျွန်တော်တို့ဖြစ်ရင်ဖြစ်မယ်ပေါ့နော်ဒါသွေးဝမ်းနဲ့ဆိုင်တဲ့အခါမျိုးပေါ့နော်ဒီသွေးဝမ်းယောဂဖြစ်ရင်လည်းကျွန်တော်တို့ဒါသွေးရေဆုံးရှုံးသွားတာများတဲ့အတွက်ဒါကျွန်တော်တို့ဒီတန်တက်အားနည်းသွားတာမျိုးတွေ့ရနိုင်တယ်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ဘယ်ချိန်မှာထပ်အားနည်းနိုင်သေးလဲဆိုရင်ကျွန်တော်တို့တန်အရန်များတဲ့အချိန်မျိုးတန်ကောင်းလေးပေါ့နော်အဲဒါကောကောပြပြတီးဖို့လိုတယ်တန်နဲ့တန်ပေါ့နော်ဒီတီးတီးတင်တဲ့နတ်တာနဲ့ပေါ့နော်တန်ကောင်များတဲ့အချိန်မျိုးတန်ကောင်ရန်ဒီပေါ့နော်ဒီကိုမွေးမြူထားတဲ့တရိစ္ဆာန်လေးကြီးရဲ့ခန္ဓာကိုယ်ထဲမှာတန်ကောင်တွေအရန်များနေတဲ့အချိန်မျိုးမှာဆိုလို့ရှင်လေအဲဒါကျွန်တော်တို့ဒီတန်တဲ့အားတဲ့နာမျိုးကိုတွေ့ရနိုင်တယ်နောက်တစ်ခုကကျတော့ဒါထိခိုက်ဒဏ်ရာရတာမျိုးပေါ့နော်ဥမာဘယ်လိုမျိုးတွေလဲဆိုလို့ရှင်ကျွန်တော်တို့ဒါဟိုချစ်မိတာမျိုးပေါ့နော်ဥမာခွေးလေးတွေချန်စီယိုကနေတိုးထွက်ပြီးမှဒါချန်စီယိုရှတာမျိုးဒါမျိုးတွေမှာကျွန်တော်တို့ဒါသွေးထွက်လွန်လို့ရှင်လဲတန်တဲ့အားနေတာမျိုးတွားပြီးမှတွေ့ရနိုင်တယ်ရုပ်တရက် accident ဖြစ်ပြီးမှသွေးတွေအရန်ထွက်တဲ့အခါမျိုးမှာဆိုလို့ရှင်လဲတန်တဲ့အားနေတာမျိုးကျွန်တော်တို့တွားပြီးမှတွေ့ရနိုင်တယ်အဲ့တော့တန်တဲ့အားနေတဲ့အခါမှာတွေ့ရမယ့်လက္ခဏာတွေအနေနဲ့ဆိုလို့ရှင်ကျွန်တော်တို့ဒါအလုံးဝဒီကိုမွေးမြူထားတဲ့တရိတ်ဆန်လေးတွေအားဆိုလို့ရှင်လုံးဝအားနေပြီးမှဒီလေးလံထိုင်းမိုင်းနေမယ်တနေရာနေတနေရာသွားဖို့တော့သူမှာပေါ့နော်ဒါမထနိုင်တော့တဲ့အနေအထားမျိုးတွေကျွန်တော်တို့ရှိမယ်ပြီးရောဝိတ်ကျသွားမယ်ပေါ့နော်ခန္ဓာကိုယ်အလေးချိန်လုံးဝကျသွားမယ်အသက်ရှူငုံနေကျွန်တော်တို့မြန်လာတာမျိုးကိုတွေ့ရမယ်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ဒါခဏခဏအေးမယ်ပေါ့နော်ဒီခဏခဏအေးမယ်ချမ်းမယ်ပေါ့နော်ခဏခဏချမ်းမယ်ပြီးရင်ယောဂဝင်တယ်လို့မျိုးဖြစ်မယ်ပေါ့ခဏခဏယောဂဝင်မယ်ပေါ့နော်ပြီးရင်နောက်တစ်ခုကကြတော့ဒီသွေးဟောပေါ့နော်ဒီမစင်ထဲမှာကျွန်တော်တို့ဒါသွေးတွေပါလာတာမျိုးပေါ့နော်ဥမာကျွန်တော်တို့သွေးဝမ်းသွားတာမျိုးကိုတွေ့ရနိုင်တယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီအရေပြားမှာဒါအရေပြားဟောပေါ့နော်ဒါအရေပြားဖြော့သွားတာပေါ့နော်အရေပြားဟိုဖြူဖက်ဖြူရောဖြစ်နေတာပေါ့နော်ဥမာတဖုံးတို့ကျွန်တော်တို့အရေပြားတို့ကလုံးဝဖြူဖက်ဖြူရောဖြစ်နေမျက်လုံးကဆိုလို့ရှိရင်လည်းကျွန်တော်တို့ဒါဖြူဖက်ဖြူရောကြီးဖြစ်နေတာမျိုးဒါမှမဟုတ်လို့ရှိရင်ကျွန်တော်မျက်လုံးကြီးကဝါလာတာမျိုးပေါ့နော်ဒါမျိုးတွေဆိုလို့ရှိရင်ကျွန်တော်တို့ဒါတိနိုင်နေပေါ့နော်ဒီတန်တဲ့အားနေပြီဆိုမျက်လုံးဝါလာတာမျိုးရှိမယ်ဒါတဖုံးတွေဝါလာတာမျိုးရှိတာကိုကျွန်တော်တို့တွေ့ရမယ်ပေါ့နော်ဒါကတန်တဲ့အားနေရင်ကျွန်တော်တို့တွေ့ရမယ့်လက္ခဏာပေါ့နော်အဲ့တော့ကျွန်တော်တို့ဒီတန်တဲ့အစိတ်တင်ရောဘာတွေတွေ့နေတွေ့ရမလဲဆိုတာတစ်ချက်ပြန်လေ့လာကြည့်မယ်။တန်တဲ့အစိတ်တင်ရင်ကျွန်တော်တို့တွေ့ရမယ့်လက္ခဏာတွေကကျွန်တော်တို့အဆင့်၄ဆင့်ရှိမယ်ပေါ့နော်။ဒီအဆင့်၄ဆင့်ထဲမှာပထမ6နာရီပေါ့နော်။ဒီတန်တဲ့အစိတ်တင်ခဲ့လို့ရှိရင်ကျွန်တော်တို့ပထမ6နာရီမှာတွေ့ရမယ့်လက္ခဏာတွေပေါ့နော်။ဒါဒီအကြောင်းအရာလေးကိုဘာလို့ပြောပြလဲဆိုလို့ရှိရင်ကျွန်တော်တို့ဒါတော်တော်များများဒီတရိတ်ဆန်ချစ်သူကျွန်တော်ရဲ့တရိတ်ဆန်ချစ်သူတွေပေါ့နော်။ဒီလိုဒီမှာဟိုခွေးလေးတွေအကြောင်းလေးတွေကိုကျွန်တော်တို့ဒါ
တန်တားအားစီးတွေမလိုအပ်ပဲတိုက်ကြွေးရမျိုးတွေတွေးရတယ်ပေါ့နော်ဒါမျိုးတွေလည်းရှိတယ်နောက်ကျွန်တော်တို့ဒီမွေးပြည့်ပိုင်းမှာဆိုလို့ရှင်ဒီဝက်မွေးပြည့်ပိုင်းမှာဆိုလို့ရှင်တချို့လူတွေဟာဆိုလို့ရှင်ဒီတန်တားအားစီးကိုသတ်မှတ်ထားတဲ့ရက်တွေအတိုင်းမထိုးဘဲနဲ့ကျွန်တော်တို့ခဏခဏထိုးတာမျိုးပေါ့နော်ဖျားတယ်ဆိုတာနဲ့ဘောက်တို့ဒါမှကျွန်တော်တို့တန်တားအားစီးနဲ့တခြားဆေးတစ်ခုခုတွဲထိုးတာမျိုးတွေလုပ်နေကြတာမျိုးတွေရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တွေနဲ့ဒီနေ့ဒီအကြောင်းအရာလေးကိုဒါထည့်ပြောပေးဖြစ်တာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဟာတန်တဲ့အားစီးဟာဆိုလို့ရှင်သူ့အတွက်ခန္ဓာကိုယ်အတွက်လိုအပ်နေမယ်ဆိုလို့ရှင်ကျွန်တော်တို့ဒါအရင်ကြီးပြဿနာမရှိဘူးခန္ဓာကိုယ်ကမလိုအပ်တော့ဘူးဆိုရင်ကျွန်တော်တို့ဘယ်လိုမျိုးဒီဖြစ်လဲဆိုတာကိုကျွန်တော်လေ့လာကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပထမဆုံးအဆင့်မှာဆိုလို့ရှင်ကျွန်တော်တို့တန်တဲ့အစိတ်တင်ခဲ့ပြီဆိုလို့ရှင်ဘာတွေတွေ့ရမလဲဆိုရင်ပထမဆုံးအနေနဲ့ကျွန်တော်တို့ဒါ one shot တာတွေ့ရမယ်အန်နာမျိုးတွေကျွန်တော်တို့စတင်ပြီးမှတွေ့ရမယ်ပေါ့နော်ဒါပထမ6နာရီအတွင်းမှာတွေ့ရမယ်လက္ခဏာပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ဒါ bike ကပေါ့နော် bike နာတာမျိုးဥပမာ bike နာတယ်ဆိုလို့ရှင်တရိတ်ဆန်လေးတွေဆိုရင်ခါကုန်းနေတာမျိုးဒါမှမဟုတ်လို့ရှင်ကျွန်တော်တို့ဒါ bike မှာခေါ်ရောင်လာတာမျိုးကိုကျွန်တော်တို့ဒါရုပ်တရက်တွေ့ရနိုင်တယ်ပြီးရင်အစာစားပြတ်သွားမယ်ဟိုကိုခန္ဓာကိုယ်အလေးချိန်ကြီးအရန်ကြသွားမယ်ပေါ့နော်အရန်ကြသွားမယ်ပြီးရင်နောက်ဒီပြန်အန်နာမျိုးပေါ့နော်ဒီအန်နာမျိုးတွေကျွန်တော်တို့တွေ့ရမယ်စားရင်စားသမျှပြန်အန်နာမျိုးတွေ့ရမယ်ပြီးရင်ကျွန်တော်တို့ဒါနှလုံးခုန်နှုန်းကြီးမြန်လာမယ်ပြီးရင်ဒါသွေးတွင်းပရက်ရှာကျသွားတာမျိုးတွေကျွန်တော်တို့တွေ့ရမယ်ပြီးရင်ကျွန်တော်တို့ဒါလုံးဝအလွန်အမင်းပေါ့နော်ဒီမောပန်နွမ်းနယ်နေတာမျိုးကိုတွေ့ရနိုင်တယ်ရုပ်တရက်အဲခဏခဏတက်တာမျိုးရှော့ရတာမျိုးတွေကျွန်တော်တို့ဒါတွေ့ရနိုင်တယ်ပေါ့နော်ဒါပထမ6နာရီတည်းမှာကျွန်တော်တို့ဒါတွေ့ရမယ့်လက္ခဏာနောက်ထပ်ဒုတိယအဆင့်မှာဆိုလို့ရှိရင်ကျွန်တော်တို့အဲ6နာရီကနေ24နာရီတည်းမှာဆိုလို့ရှိရင်ဒီအပေါ်ကပြထားတဲ့လက္ခဏာတွေကဒါပြန်ပြီးမှပျောက်သွားတယ်ပေါ့နော်ပျောက်သွားပြီမဲ့တချို့သောဒါတရိတ်ဆန်ချစ်သူတွေအနေနဲ့ဒါပော့တက်ကြတယ်ပေါ့နော်ဒါဟာပျောက်သွားပြီပဲငါတို့ဘာမှလုပ်ဖို့မလိုတော့ပါဘူးဆိုပြီးမှအိမ်မှာပဲထားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါအဆင့်3ပေါ့နော်ဒီအဆင့်3ကိုရောက်သွားမယ်အဆင့်3ရောက်သွားတဲ့အခါမှာကျွန်တော်တို့ဒါ12နာရီကနေ36နာရီအတွင်းပေါ့နော်ဒီအဆင့်3မှာ12နာရီကနေ36နာရီအတွင်းမှာကျွန်တော်တို့ဒါစိတ်ဖြစ်စည်းမှုတွေအများကြီးရလာမယ်ဥမာပုံမှန်မဟုတ်တဲ့အပြုမှုမျိုးတွေပြတာမျိုးပေါ့နော်ဒါတရိတ်ဆန်လေးတွေမှာသူတို့စိတ်ဖြစ်စည်းမှုရတဲ့အခါမှာကျွန်တော်တို့ပုံမှန်မဟုတ်တဲ့အပြုမှုတွေကြတတ်တယ်ပေါ့နော်အဲ့ဒါဆိုရင်သူတို့စိတ်ဖြစ်စည်းနေပြီဆိုတာကျွန်တော်တို့ပြတာပေါ့နော်အဲ့ပြီးရင်ကျွန်တော်တို့ဒါအဖျားတက်လာတာမျိုးတွေတွေ့ရမယ်ပြီးရင်မျက်လုံးတို့ကျွန်တော်တို့အရေပြားဒါမျိုးတွေကျွန်တော်တို့ဝါလာတာမျိုးကိုကျွန်တော်တို့တွေ့ရနိုင်တယ်နောက်တစ်ချက်ကကျတော့ကျွန်တော်တို့ဒီဟိုဝမ်းထဲမှာသွေးတွေပါလာတာမျိုးပေါ့နော်ပြီးရင်ကြွက်သားတွေကတဆက်ဆက်နဲ့တုံနေတာမျိုးတွေ့ရမယ်အဲ့ပြီးရင်ကျွန်တော်တို့ဒါနောက်ထပ်ပေါ့နော်ဒီအသက်ရှူမြန်တာမျိုးတွေပြန်ပြီးမှတွေ့ရမယ်အစာစားတောက်ခြင်းစိတ်တွေပြက်လာမယ်ပြီးရင်ဝန်ခန္ဓာကိုယ်အလေးချိန်ကြီးကျမယ်အခဏခဏပြန်တက်မယ်ပေါ့နော်ခဏခဏတက်တာမျိုးတွေဂျုံရနိုင်ရင်ပြီးရင်ဘိုက်နာမယ်ပြီးရင်ကျွန်တော်တို့ဒီခန္ဓာကိုယ်တွင်းမှာရှိတဲ့အင်္ဂါအစိတ်ပိုင်းတွေအပြည့်စည်သွားမယ်ဒါမှမဟုတ်လို့ရှင်ကျွန်တော်တို့ဒါဟိုဘောနော်ပျက်စီးသွားပြီးတော့မှပွဲထွက်သွားတာမျိုးပေါ့နော်ပြီးရင်ကျွန်တော်တို့ဒါအသက်ဆုံးတဲ့အထိကျွန်တော်တို့ဖြစ်နိုင်တာကိုသတိထားဖို့လိုအပ်တယ်ပေါ့နော်ကျွန်တော်တို့ကဒါပထမ6နာရီလောက်မှတွေ့ရဟာဘာမှမဖြစ်တော့ပါဘူးဆိုရင်မှကျွန်တော်တို့ဒါပေါ့ပေါ့ရော့ရော့ထားခဲ့မယ်ဆိုရင်ဒါဒုတိယ6နာရီကနေ24နာရီအတွင်းဆိုရင်သူကဘာမှမပြပေမဲ့တတိယအဆင့်မှာဆိုလို့ရှင်ကျွန်တော်တို့ဒါအသက်ဆုံးတဲ့အထိဖြစ်နိုင်တဲ့အခြေအနေမျိုးကြုံရနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါသတိထားဖို့လိုအပ်တယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ဗာလဲဆိုလို့ရှင်ဒီအဆင့်၄မှာဆိုလို့ရှင်ဒီအဆင့်၃ကိုကျွန်တော်တို့အဆင့်၃မှာဘာမှမဖြစ်ခဲ့ဘူးပေါ့နော်ဒါမတည်ခဲ့ဘူးဆိုလို့ရှင်အဆင့်၄ကိုရောက်လာပြီပေါ့နော်အဆင့်၄ရောက်လာပြီဆိုလို့ရှင်ကျွန်တော်၄ဘက်ကနေ6ဘက်အတွင်းမှာဆိုလို့ရှင်ကျွန်တော်တို့ဒါအူလန်းချောင်းနေရန်တွေကကြုံသွားပြီးမှကျွန်တော်တို့ဒါအဲစားသမျှအစာတွေကပိတ်ဆို့နေတာမျိုးတွေကျွန်တော်တို့တွေ့ရနိုင်တယ်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ခုနကပြောသလိုပဲဒီမျက်လုံးဝါတာအသားဝါတာဒါမျိုးတွေတွေ့ရနိုင်တယ်ဒီသူ့ဝမ်းထဲမှာသွေးတွေပါလာတာမျိုးတွေဒါအသေးပျက်စီးတာမျိုးတွေတွေ့ရနိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့တကယ်တမ်းသာကျွန်တော်တို့ဒီကိုယ်တွင်းအင်္ဂါတစ်ခုခုသာချွေယွင်းသွားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအသက်ဆုံးဒီဖြစ်နိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ဒါပေါ်ရလို့မရတဲ့အထဲမှာပါတယ်ပေါ့နော်အဲဒီရဲ့တန်တဲ့အစိတ်တင်ခဲ့မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့တွေ့ရမယ်လက္ခဏာတွေပေါ့နော်အဲ့တော့ကျွန်တော်တို့တန်တဲ့အစိတ်တင်ခဲ့မယ်ဆိုရင်ဘာတွေလုပ်လို့ရမလဲဆိုလို့ရှိရင်ဒါကျွန်တော်တို့အကောင်းဆုံးကတော့ဒီနားလေတက်ကြွတဲ့တရိတ်ဆန်စိတ်ကူဆရာဝန်ကြီးသွားမယ်သွားပြီးမှကျွန်တော်တို့ဒါအသက်ရှူနှုန်းတွေရမ်းမြန်နေတာမျိုးအောက်ဆီဂျင်မလောက်တဲ့လက္ခဏာမျိုးပြတယ်ဆိုလို့ရှိရင်ကျွန်တော်အောက်ဆီဂျင်တွေပေးရမယ်အာကျွန်တော်တို့ဒါ IV တွေဟောပါတော့ဒီအတွေးကြောတဲ့ကိုဆေးတွေသွင်းပေးရတာမျိုးတွေရှိမယ်ဒါမျိုးတွေအများကြီးလုပ်ပေးရမှာဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒါအိမ်တွင်းကုသနည်းနဲ့ဒါကုသလို့ပျောက်တဲ့အထဲမှာမပါတဲ့အတွက်ကြောင့်မလို့ကျွန်တော်တို့တရိတ်ဆန်စိတ်ကူဆရာဝန်ကြီးကို
ရောင်းအောင်သွားမယ်ဖြစ်ဖြစ်ချင်းပေါ့နော်ဒါတန်တဲ့အစိတ်သိမ့်ပြီးတော့ကျွန်တော်တို့စတင်ပြီးမှတည်တယ်ဆိုလို့ရှိရင်ကျွန်တော်ပြောတဲ့ဒီလက္ခဏာလေးတွေတွေ့ရပြီဆိုတာနဲ့ကျွန်တော်တို့ဒါတိရစ္ဆာန်စိတ်ကူဆရာဝန်ကြီးကိုအမြန်သွားဖို့လိုတယ်သွားပြီးမှကျွန်တော်တို့စနစ်တကျကုသမှုခံယူမှသာလဲဒါတက်တာမှာပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုရင်ဒါကိုတွင်းအင်္ဂါတွေဒါပြတ်သွားခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါအသက်ဆုံးတဲ့အထိဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပေါ်စားလို့ရတဲ့အထဲမှာမပါတဲ့အတွက်ကြောင့်မလို့ဒါပိုပြီးမှဂယူဆိုင်တည်ချင်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့တန်တဲ့အားစည်းတွေကိုဒါလက်လွတ်စပယ်အသုံးမပြုဖို့လိုတယ်ဒါတရိတ်ဆန်စီကူဆရာဝန်တွေရဲ့ညွန်ကြားချက်နဲ့ဒါလည်းကျွန်တော်တို့အသုံးပြုဖို့လိုတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးပြတဲ့အကြောင်းအရာဆိုလို့ရှိရင်ဒီတန်တဲ့အားနဲ့ရင်တွေ့ရမယ့်လက္ခဏာရဲ့ကျွန်တော်တို့ဒါတန်တဲ့အစိတ်တင်ခဲ့ရင်တွေ့ရမယ့်လက္ခဏာအကြောင်းအရာနှစ်ခုကိုကျွန်တော်တို့လည်းဒါဒီနေ့ဆွေးနွေးပြရပါတော့။နောက်နေ့တွေမှာလည်းဒီလိုမျိုးပဲကျွန်တော်တို့ဒါစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေနဲ့ထပ်ပြီးမှလာခဲ့မယ်ပေါ့နော်။အားလုံးပဲကျေးဇူးတင်ပါတယ်။